alright တို့အခုဘာပြန်ပြောချင်လဲဆိုရင် week 1ရဲ့ပုံမှာ course outline ဆိုတာရှိပါတယ်အဲ့ဒါလေး click လိုက်ရင် download ကြလာမယ်เนาะ download ကြလာတဲ့အခါမှာဒီမှာစာဒီမှာဒါလေး download ကြလာပြီเนาะအဲ့ဒါလေးကိုဖွင့်ကြည့်ပြီးတော့เนาะဒီ course နဲ့ပတ်သက်တဲ့เนาะ requirement တွေအမှတ်တွေဘယ်လိုပြီးတယ်လဲကိုယ်မှာเนาะဘာတွေလိုက်လျှောက်တင်တယ်လဲအစားဖြင့်เนาะအားလေးကြည့်လို့ရပါတယ်ပြီးရင် week 1မှာ introductionရှိမယ် introduction တော့မပြောတော့ဘူးကွာเนาะ my typing skill at the start of the semester အမလို့ရတဲ့လုပ်ပေးပါ semester အစမှာကိုယ့်ရဲ့စာရိုက်တဲ့နှုန်းเนาะကိုယ့်ရဲ့အရေးချင်းဘလောက်ရှိတယ်လဲဆိုတာကိုရိုက်ထားခိုင်းတယ်ပြီးလို့ရှိရင် exploring microsoft excel ဆိုရလေး click လိုက်ရင် microsoft excel နဲ့ပတ်သက်ပြီးတော့ဖတ်ထားခိုင်းတယ်เนาะဟာလာဖတ်ဖြစ်တဲ့လူဘယ်ယောက်ရှိလဲတော့မသိဘူးအဲ့ထဲမှာ word နဲ့တူတဲ့အများကြီးရှိတဲ့အတွက်ဆရာကတော့အချိန်အများကြီးမယူတော့ဘူးเนาะဟိုမှာ excel ကိုဘယ်လိုဖွင့်တယ်လဲအဲ့ဒါပါမယ် the user interface เนาะ excel နဲ့အစိပ်ပိုင်းနေဒါတော့ပြောခဲ့ပြီးပြီเนาะဒါတော့ပြီးခဲ့တဲ့ class မှာပြောခဲ့ပြီးပြီအဲ့ဒါကိုကြည့်ချင်တယ်ဆိုရင်လည်းဒီနေရာမှာတင်ထားတယ်เนาะဒီအောက်မှာလည်းတင်ထားတာရှိတယ်ဒါမဲ့တချို့ဗီဒီယိုတွေကအရင် semester အဟာလေးဟာလာဒီ semester အတွင်းမှာ record လုပ်ထားတဲ့ဗီဒီယိုကို YouTube မှာလည်းရှိတယ်ဒါမှမဟုတ်တနေရာမှာရှိတယ်နော်ဒီမှာလည်းရှိတယ်နော် step by step set up a workbook ဆိုတဲ့နေရာမှာဒါကတော့ပြီးခဲ့တဲ့73ရက်နေရာဟာနဲ့တူတယ်နော်ဟာလာအဲ့လေပြန်ပြီးတော့ကြည့်လို့ရတယ်အခုဆရာပြောချင်တာကတော့အဲ့ဒီ excel နဲ့ပတ်သက်တဲ့အစိပ်ပိုင်းလေးတွေနော်ဘယ်လောက်သိကြပြီလဲဆိုတော့နည်းနည်းလေးခဏလေးတော့နော်သူမေးကြည့်အောင်ဒီအနည်းဆုံးဒီအခု screen မှာတွေ့ရတဲ့ဟာလေးနော် screen မှာတွေ့ရတဲ့ဟာလေးဘယ်လောက်လောက်များသိပါပြီလဲဆိုပြီးတော့မေးကြည့်အောင်ကွာနော်အဲ့တော့ဆရာ excel ကိုစားလိုက်မယ်တို့ဒီရလူတွေကိုဦးစားပေးမကွာနော်အလားမျက်စုမော်နဲ့စလိုက်မကွာနော်မျက်စုမော်ကြီးအဲ့မှာ excel ဖွင့်တက်လားမျက်စုမော် excel ဖွင့်တက်လားအာမတက်သေးဘူးပဲဟာအဲ့ဆင်တော့ဆရာတော့ညံ့နေတယ်နော်ဆရာတပည့်တွေတအောင်မတင်သေးနိုင်နော်ကဲ excel ဘယ်လိုဖွင့်မလဲဆိုရင်ကဲအခုအားလုံးပိတ်လိုက်ပြီနော်ပိတ်လိုက်ပြီဒီနေရာမှာExcel the type here to search in our Excel to write เลยอ่ะเนาะ my Excel is a best match out my Excel the ball อ่ะเนี่ยตั้วเลยอ่ะเนาะอ่ะเลยคลิกไล่ตาเนี่ย Excel ซะล่ะพี่เนาะงั้นพี่ดูอะกูมาอสาลงมั้ยworksheet workbook ดูบลาไม่มีแล้วไม่ดีเนาะ now เปลี่ยนเมจิมั้ยเนาะมา blank workbook ก็คลิกไล่ยังနော် excel a workbook အလွတ်လေးတစ်ခုရပါမယ်နော်အဲ့ဆိုမျက်စုမေး excel ဖွင့်တက်တော့မလားဖွင့်တက်ပြီနော် okay အဘီတို့အခုဟာပေါ်လာပြီနော်နည်းနည်းတော့စအောင်နော်ရှက်ကွန်ပျူတာနည်းနည်းနေလို့ပါကွာဒီခေါက်ဟိုမျက်စုမေးဘီနာတမီးကနာမည်တော့မင်းလားကျင်စန်းကျင်လားကျင်းလျောင်းခွေဟာဒီ sorry နော်အဲ့ဒီအိမ်မှာ workbook နဲ့ worksheet ဘယ်လိုကွာလဲနည်းနည်းပြောပြလို့ရမှာကျင်းလျောင်းခွေဟော workbook ဆိုတာပါလဲ worksheet ဆိုတာပါလဲชีกาเซราเอลอล่ะเอ้ยติล่ะไม่ติล่ะไปเจอป่ะตะบี้คว่ตัดล่ะจินยองควยคว่ตัดล่ะเวิร์คชีทเนเวิร์คบุ๊กคว่ตัดล่ะแล้วบาแล้วไม่เจอป่ะมหบุรุษเซนเนาะตัวตะชาเนี่ยมานี่พี่กว่าซุซุซันไม่มากว่าซุซันเวิร์คบุ๊กยังเจอกว่าเวิร์คบุ๊กสรบาล่ะเนี่ยเดี๋ยวเทมาคือ
ဟုတ်လားအဲ့ဟုတ်ကဲဆရာလဲအဲတမိပြောတာဆရာတိတ်တဘောမပါဘူးဆိုတော့ပြန်ပြောကြည့်အောင်နော်တမိပြောတာလဲဟုတ်ကျင်လဲဟုတ်မယ်ဆရာတဘောမပေါက်တာလဲဖြစ်ကောင်းဖြစ်မယ်နော်အဲ့တော့ what books ဆိုတော့တနည်းအားဖြင့် Excel file ကိုပြောတာနော် Excel file ကိုပြောတာဒီတစ်ခုလုံးကိုဟာလား Excel file တစ်ခုလုံးကို what book လို့ခေါ်တယ်နော်အဲ့တော့ဒီမှာ book 1 ဆိုပြီးထားရတော့လား book 1 ဆိုတာ what book ကိုရှင်းညွှန်းတာဖြစ်တယ်နော်ဟာပြီး document ထဲမှာ document တစ်ခုကိုကြည့်လိုက်မယ်ဆိုရင်ဒါက Excel ပြောနေတာမဟုတ်ဘူးနော် document ကိုပြောနေတာ document တစ်ခုထဲမှာသူစာအုပ်ပဲပြောကြပါဆိုစာအုပ်တုံးမှာစာရွက်တွေအများကြီးရှိရမှာလားဒါဒီတွေ့ရချင်းကတော့ paper sheet လို့ပြောလို့ရမယ်ဒါမှမဟုတ် sheet လို့ပြောလို့ရမယ်နော်ဟာလားအဲ့ဒီသဘောတိုင်းပဲပေါ့နော် Excel file တစ်ခုလုံးကိုတော့ comprehensive image okay okay these are some okay okay ဟိုဘီ Excel file တစ်ခုလုံးကို what book လို့ခေါ်တယ် ခုနလိုပဲစာအုပ်ထဲမှာစာရွက်တွေရှိတဲ့သဘောလို့ပေါ့နော်သူ what book ထဲမှာလည်း worksheet တွေအားလေးရှိတယ်နော် အဲ့တော့ what book ဆိုတာဒီတစ်ခုလုံးဒီ Excel file နဲ့ပတ်သက်တဲ့တစ်ခုလုံးကိုခေါ်တာဖြစ်တယ် worksheet ကတော့ဒီမှာ sheet 1 sheet 2 sheet 3 စာဖြင့်နော်အခုလောလောဆယ်ကရှိတစ်ခုပဲရှိသေးတယ်ဒီနေ့အပြင် worksheet တွေအားလုံးကဘယ်ထဲမှာရှိလဲ what book ထဲမှာရှိနော်အဲ့တော့ what book ကအခုလောလောဆယ်တစ်ခုပဲရှိတယ်တက်တိုးချင်တော့ဒီပေါင်းလေးနှိပ်လို့ရနော်အဲ့ဒါလေးအဲ့ဒါခဏထားလိုက်မယ် အဲ့တော့ what book worksheet ဆိုတာလေးပြန်ပြီးတော့ပြောပြလိုက်ပြီနော်အပြီးတို့အလုပ်လုပ်တဲ့အခါမှာတော့ worksheet ထဲမှာအလုပ်လုပ်တာပါနော်ဘာဖြစ်လဲလဲတို့ဘလာစာအုပ် exam မှာအလုပ်လုပ်တဲ့အခါမှာ worksheet တွေထဲမှာအလုပ်လုပ်တယ်နော် worksheet ထဲမှာဘာရှိတယ်လဲဆိုရင်တော့ word နဲ့ပါတာပါလဲ word မှာတော့စာရွက်ပြောင်းပြီနော်ဒီမှာကတော့ဘယ်လိုကြီးလဲရားကွက်လို့ဆွဲထားတယ်နော်အပေါ်အောက်ဒီဆွဲထားပြီတယ်နော်ဂျင်လျောင်းခွဲကသူကဆန္ဒစောပြီးတော့အဲ့ဒါတော့ပြောလိုက်တယ်ထင်ပါတယ်သူမေးတဲ့အခါကျတော့နော်ဟုတ်ပြီဒီ worksheet ထဲမှာဘာ ရှိလဲ column ဆိုတာရှိတယ်နော်column ကဒီအပေါ်အောက်အစင်းွားတာနော်ဟိုးအဆုံးထိ အောက်ဆုံးထိ ဆိုရင်ဒါက column တစ်ခုပါနော် column 1 2 3 စသဖြင့်ဒါမဲ့သူ့ကိုနာမည်ဘယ်လိုပေးထားလဲ a b c d စသဖြင့်အဲ့လိုနာမည်ပေးထားရယ်နော် row ကိုတော့ row ကဘယ်လိုက်ဘေးလိုက်သွားတာဘယ်ကနေညာသွားတာအဲ့ဒါကို row လို့ခေါ်တယ် row ကိုတော့ number တွေနဲ့နာမည်ပေးထားနော် ပြီးတဲ့အခါမှာဒီတကွက်ချင်းကိုတော့ cell လို့ခေါ်နော် cell လို့ခေါ်ပါတယ် cell တွေကိုလည်းသူနာမည်ပေးထားပါတယ် ဥမာအခု cell ဆိုရင်ဒီ cell ရဲ့နာမည်ကပါလဲ column e row 6 ဆိုတော့ဒီ cell e6 နော်ဟာလားအဲ့ဆိုရင် is အဲ့တော့ဆိုရင်တော့ပါပြီနော်သူတခြားပြောအောင် အဲ့ဒီ formula bar ဘယ်နာမှာရှိလဲသိလား formula bar ကဘယ်နာမှာရှိလဲဒီမှာနော်အဲ့တဲ့ဒီ e အစားဖြစ်ပေါ့တို့ တခုခုသိချင် computer အကောင်းတာပါလေတို့မသိတဲ့အတခုရှိမှဆိုရင်ဒီမှာတက်တင်လိုက်ဆရာ point လေးတက်တင်လိုက်တယ်နော်အဲ့မှာ formula bar ဆိုပေါ်လာတယ်တလားဒါပါလေသိချင်တက်တင်လိုက်ဆရာဘာမပြောပြနော်ဒီနာတော့ပြောပြတယ် insert function နော်ကဲဒီဘက်ဆိုရင်ပါလေဟဲ့ name box တယ်နော် name box ကတော့ကိုယ်ဘယ် cell ကိုရောက်နေတယ်လဲသူပြောပြပြီးတယ်အခုဆိုရင် F7 မှာရှိနေတယ်အစားဖြစ်ပါနော် ကွာ ဥမာ Z21 ကိုသွားချင်တယ်ဆိုရင် Z နှိပ်လိုက် 21 နှိပ်လိုက်ဘယ်ထက်မှနှိပ်တာလဲ name box ထဲမှာပြီးရင် enter ရိုက်လိုက်
ပေးရပါလေ Z21 တို့တမ်းမိခုံရတယ်ပါနော်အဲ့လိုနီးနေလဲတို့အလွယ်တကူသွားခြင်းနဲ့နေရာသွားလို့လဲရနော်အခုအစာပြင်သွားလိုက်ပြီဟုတ်ပြီအဲ့လောက်တင်တော့မဆိုးဘူးနော်ဒီမှာ active cell ခုန cell ဆိုတာပါလေပြောပြီးပြီ active ဆိုတာပါလေတို့ click လုပ်ထားတဲ့ cell လေးပါနော် click လုပ်ထားတဲ့ cell ကို active cell လို့ခေါ်တယ်ဒီနေ့တော့ဝန်တာစရာပဲဒီအခုက internet line မကောင်းလို့လားမသိနော်တို့ဟို chapter မှာ live မလုပ်တော့နော် zoom တွေပါမလုပ်တော့ဆိုတော့တို့အချိန်များများရတာပေါ့နော် KOB အဲ့ဒါတွေတို့ပြောခဲ့တယ်ကွာနော်ပြောခဲ့ပြီးတော့ဘာလုပ်ခဲ့ပြီးပြီလဲ step by step getting help ကတော့ကိုဖောက်ကိုဖတ်လိုက်နော် getting help ကိုဖောက်ကိုဖတ်လိုက်ပြီးဒီမှာ quiz လေးတစ်ခုလည်းဖြေရမယ်နော်အခုမဟုတ်သည့်တိုင်အောင်ဟာလာဆရာခုနနော်ပင်ညာကိုဘာလို့ခေါ်လဲဆိုတဲ့ဟာလေးနော်ဖြေခိုင်းမယ်အိမ်မှာဖြေခွင့်နှစ်ခေါက်ရှိမယ်နော်နှစ်ခေါက်ရှိတယ်ဒီမှာ attempt allow က2ဆိုတော့ပထမတစ်ခေါက်မှာသိမဖြေနိုင်ဘူးဆိုရင်ဒုတိယတစ်ခေါက်ပြန်ပြီးလေ့လာလေ့လာပြီးတော့ပြန်ဖြေနော်အဲပြီးရင် step by step set up a workbook ဆိုတဲ့ဟာလေးအားလေးဆရာပြခဲ့ပြီးပြီးဖြစ်တယ်ဟာလာပြီးတော့ဒီမှာ video တင်ထားတယ်ဒီခေါက်ကြတာ video ကnetwork protocol error ဆိုရပေါ်တယ်နော်အဲ့တော့အဲ့လိုပုံဘယ်လိုလုပ်မလဲဟဲ့တို့အခုတော့ refresh လေးလုပ်ကြည့်မယ် refresh လေးလုပ်လို့မှပြန်ပေါ်လာတယ်ဆိုရင်တော့ပြဿနာရှင်းသွားတာပေါ့နော်အားရပေါ်လာပြီနော်ဘာလုပ်လိုက်လဲခုနဒီနာမြားဝိုင်းလေး refresh ဒါမှမဟုတ် reload ပေါ့နော်အမေဒါဘာလုပ်ပြတာလဲpractice task လားခဏနေနော် practice task ဆိုရင်တက်တက်တခုဖြစ်သွားပြီ practice task ဆိုရင်တော့အောက်တခုနော်အောက်တခုဖြစ်ရမယ်အဲ့တော့ဒီ file ကနေသွားပြီးတော့အဲ့ဟုတ်ပါတယ်ဒါကဒီအောက်တခုဖြစ်ရမယ်နော်ဆရာ video တက်တင်တာမှာပါတယ်ဆရာ video တော့နှစ်ခုရှိတာတော့သိချင်တယ်နော်ဟိုဘက်နဲ့ဒီဘက်နဲ့မှာပါလားတော့မသိနော်ဒီမှာလည်းတခုရှိနေတယ်ဆိုတော့နော်တစ်ချက်ကြည့်လိုက်မယ်အဲ့ဗီဒီယိုနှစ်ခုကနေရာမှာပါလားနော်ကြောက်ပြီဒီနေ့မှာမတော်ကောင်းပြီဒီဒါလည်း practice task ပဲနော်အဲ့ဒါဆိုရင်တော့အတိတ်ပဲကဆက်ဗီဒီယိုတစ်ခုကိုပဲနေရာမှာတက်တင်မိတယ်နော်နေရာမှာတက်တင်မိတယ်ဆိုတော့ဟိုတစ်ခုကိုဆက်ပြန်တင်ပေးမယ်နော်နှစ်ခုစလုံးလောက်ထားပြီးပြီတက်တက် YouTube မှာလည်းတင်ထားပြီးပြီဒါမဲ့ဘာဖြစ်သွားလို့လဲရှာရမှာပေါ့နော်ကဲ YouTube မှာဘာမှရှာမလဲရင် YouTube ကိုရင်သွားလိုက်မယ် YouTube မှာတို့တင်ထားတဲ့တင်တဲ့ဟာတွေနော်အခုပြောနေတဲ့ဟာလည်း record လုပ်ထားတယ်နောက် YouTube မှာတင်ပြအောင်မယ်နော်အဲ့တော့အရှာနာမည်နဲ့ share channel လေးတက်ရှာလို့ရဟာလားတခြားတန်းအတွက်လည်းအဲ့ဒီ channel ထဲမှာပဲရှိတယ်ဒါပေမဲ့ playlist ကကွဲပါနော်အော် YouTube ကနည်းနည်းကြာနေတယ်နည်းပါပဲကွာအော်အော်တို့စောင့်နေနေတခြားလုပ်ထားရအောင်အဲ့ဒီ practice task ဆိုတဲ့ဟာနှိပ်လိုက်ရင်ဒီမှာသူကအကန့်လေးတွေခွဲထားနော် create workbook ဆိုတဲ့အကန့်ရှိမယ်modify workbook စာဖြစ်ပါတော့အကန့်လေးတွေအားလုံးလည်းအောင်ဟာလာဆရာဒီထက်မှလုတ်ပြထားတယ်နော်ပြီးရင်ဒီ practice task အတွက်လိုအပ်တဲ့ file တွေကဒီအောက်မှာရှိတယ် files for practice task ဆိုပြီးတော့နော်များသောဖြင့်အမြဲတမ်းများသောဖြင့်မဟုတ်ဘူးအမြဲတမ်းကိုဆရာကလုတ်ရှားပေးထားတယ်လိုအပ်တဲ့ file တွေကိုအောက်မှာကတ်ရက်လေးပေးထားနော်အဲ့ဒါတွေကြည့်ပြီးတော့မှတ်ထားပြီးပါဥပမာopen the create workbook create workbook ဆိုတော့နော် workbook ကိုဖွင့်ပါဆိုတော့ပမာသက်ရှာမယ်ဒီထက်မှသက်ရှာမယ်နော်အဲ့တော့ဒီကောက် click ပြီးတော့ရှာမယ့်အစားဆရာကတော့ right click လုပ်မယ် open link in new tab ဆိုရင်ဒီဘက်မှာနော်ပေါ်လာမယ်ဟုတ်လားခုနကပါလေ create workbook ဆိုတဲ့ဟာဒါပဲနော် create workbook ဆိုတဲ့ workbook ကို download လုပ်လိုက်တစ်ချက် click လိုက်ရင်သူ download ကျလာမယ်နော်အဲ download ကျလာပြီးရင်သူသူ့ကိုဖွင့်လိုက်ပါတော့တစ်ချက်လုပ်ပြမလားတချို့ကကင်နေကြမဟုတ်ဘူးဆိုတော့เนาะတချို့ကတော့ပြောလိုက်တာနဲ့သဘောပေါက်နေပြီเนาะတစ်ချက် click ပါဆိုရင်ဘာလုပ်ရမလဲသူသိနေပြီဒီကောင်ကို click လိုက်မယ်เนา
အဲ့ဒီဒါနဲ့တို့ pointer က mouse ရဲ့များလေးကအပေါ်တိတ်တဲ့မှာရှိရမယ်နော်ပေါ်တိတ်တဲ့မှာရှိတယ်ဆိုရင်တို့ click လိုက်ပေါ်တိတ်မှာထားလိုက်တာနဲ့လက်ပုံစံဖြစ်သွားတယ်ဟုတ်လားပေါ်တိတ်လည်းမဟုတ်ဘူးဒီမှာဆိုရင်ဘာဖြစ်လဲမြားပုံစံပဲရှိနေတယ်မြားပုံစံပဲဆိုရင်တော့နေလဲဘာမှမထူဘူးနော်ဟာလားဒီ hyperlink ဒါ hyperlink လို့ခေါ်တယ် hyperlink ပေါ်ကိုတို့ pointer လေးတင်လိုက်ရင်လက်ပုံစံဖြစ်လာပြီဆိုရင်ဒါအတိတ်ပဲတစ်မျိုးနော်ကဲတို့ click လိုက်တော့ဒီမှာ download ကြလာပြီ။အဲ့ဒါလေးကိုဖွင့်မယ်ဆိုရင်တစ်ချက်နေလိုက်နော်။တချို့ကတော့အောက်နားမှာပေါ်တယ် download ကြလာတဲ့ဟာနော်။ Firefox ကတော့ခုနနေရာမှာပေါ်တယ်။ Chrome တို့ဘာလို့ကအောက်မှာပေါ်တက်တယ်။ဟောပြီနောက်အခုတို့ဖွင့်လိုက်ပြီနော်။ Create workbook ဆိုတဲ့ file လေးကိုဖွင့်လိုက်ပြီ။အရေးကြီးတဲ့အားလေးတစ်ခုရှိပါတယ်။ဒါတို့တေချာမှတ်ပေးပါ။ဒီမှာ enable editing ဆိုတဲ့အားကိုတို့နှိပ်ပြအောင်နှိပ်ရမယ်နော်။enable editing ကိုမနှိပ်ဖြစ်ဘူးဆိုရင်တို့ဒါတွေဘာမှပြင်လို့မရဘူးနော်ဖြတ်လို့လည်းမရစာရိုက်လို့လည်းမရတွေ့လားနော်ဒါပေမဲ့ဒီလိုပေါ်လာလို့ဒီဟာလေး enable editing နှိပ်လိုက်ရင်လည်းရတယ်နော်အပေါ်ကဟာနှိပ်တာနဲ့အတူပဲဒီကောက်နှိပ်လိုက်ရင်ဒါလည်းပြတ်သွားမယ်နော်အဲတွေ့လားပြတ်သွားပြီနော်အဲအဲ့ဒါဆိုရင်တော့တို့ကြိုက်တယ်လို့ပြင်လို့ရတယ်ကဲဆရာကျန်တဲ့ဟာတွေအားလုံးလုပ်ပြထားတဲ့အတွက်ဆရာအခုထပ်မလုပ်ပြတော့ဘူးနော်ဘလို့ဘယ်နေရာမှာပါရှိလဲဘလို့လုပ်မလဲဆရာအဲ့ဒါလေးအားလုံးလုပ်ပြထားပြီဗီဒီယိုထဲမှာနော် practice task ဆိုပြင်သွားမယ်ပြင်သွားမယ်ဆိုတော့ဆရာဒီဟာကို click မဲ့အစားဒီမှာ practice task ဆရာရှိပြီးသားပဲနော်အဲ့တော့ဒါလေးပြန် click လိုက်ပြီဟာလေးနည်းနည်းစောင့်အောင်နော်ဟုတ်ပြီနော်တော့ဘာလုပ်ခိုင်းလဲ create workbook ဆိုတဲ့ file ကိုပိတ်လိုက်ပါတဲ့ခုနတို့ဖွင့်လိုက်တဲ့အားဘာတော့မလုပ်ရသေးဘူးနော်ဒါပေမဲ့ပိတ်လိုက်ပါဆိုတော့လည်းပိတ်လိုက်တာပေါ့နော်ဒါနဲ့တို့ file တစ်ခုခုပိတ်မယ်ဆိုရင်ဘယ်ကပိတ်လဲဒီကနေပိတ်သလားဒါမှမဟုတ်ဘယ်ကပိတ်လဲဟာဟာဒီကခုနအလွတ်နော်ဒီအခု create workbook ဆိုတဲ့ file လေးပိတ်ချင်တယ်ဆိုရင်ဒီကပိတ်သလားဒါမှမဟုတ်ဘယ်ကပိတ်လဲအခုနေရာနေလားအခုနေရာဆိုရင်တော့သူကဖာကိုတော့လည်းပိတ်ပေးတယ်ဒါပေမဲ့ excel app ကိုလည်းသူကပိတ်ပေးလိုက်တယ်နော်ဟာလားသူဖာကိုပဲတည်တံ့ပိတ်မယ်ဆိုရင်တော့ဒါနဲ့မပိတ်ဘူးနော်အဲဘယ်ကသွားမလဲဖာကိုသွားပြီးတော့ဒီမှာ close ဆိုရတာလေဒီမှာ close တချို့ကဒီမှာပေါ်ပြီးသားရှိမယ်ဒီမှာပေါ်ခဲ့ရင် more ကိုသွားလိုက်ဒီမှာ close ဆိုရတာလေးရှိတယ်နော် close ဆိုနေလိုက်သူက excel ကိုမပိတ်ဘူးတော့လား excel ရှိနေသေးတယ်နော်ဒီခုနဖာကိုပဲပိတ်ပေးလိုက်တယ်နော်အဲပြီးတော့ဘာလုပ်ခိုင်းလဲ save အော်သူက create a new blank workbook တဲ့နော်ဒါလုပ်ပြပြီးသားနော်တက်တက်ဟာလာအဲ့ဒါကိုသွားလိုက်မယ်ပြီးတော့ blank workbook ကိုနှိပ်လိုက်ဒါမှ new ကိုသွားပြီးမှ blank workbook နှိပ်လဲရတယ်အဲ့ဒါဆိုဘာပြန်ရလာပြီလဲဒီမှာ book ဆိုတဲ့ဟာနဲ့ပေါ်လာပြီနော်အခုမှစလုပ်မယ်ဆိုရင်တော့အခုမှ blank အစ်စ်ဆိုရင်တော့ book 1လို့ပြပေးမှာပါနော်ဆရာကခုနတခါဖွင့်ထားပြီးပြီเนาะ blank တခုလောက်ထားပြီးပြီဆိုတော့ဒါ book 2လို့သူပြပြီးအစားဖြစ်မှာเนาะကဲကျန်တဲ့အားတွေဆရာမလုပ်ပြတော့ဘူးเนาะအားကိုဆရာဒီဗီဒီယိုမှာအားလုံးလုပ်ပြထားပါတယ်เนาะအဲ့တော့အခုလုပ်ကြည့်အောင်ကွာเนาะအခုလုပ်ကြည့်အောင်ဒီဟာလေးလုပ်ပေးပါအလုပ်လို့မတက်ရင်အခက်ခဲရှိရင်ဘာအခက်ခဲရှိလဲဆရာကြည့်ပြီးတော့ဖြေရှင်းပေးမယ်เนาะအေးဆရာထင်ပါတယ်ရောက်တိုင်းမှာတော့ကွန်ပျူတာရှိမယ်လို့ထင်တယ်။နောက်ကျေးဇူးပြုပြီးတော့အခုလိုက်လုပ်ပေးပါ။ဟာလာအခက်ခဲရှိရင်ဆရာအခုဒီမှာပဲရှိနေတယ်နော်။ဟာလာနည်းနည်းလေးလက်တွေ့လေးလုပ်ကြည့်ရအောင်။ကဲဟုတ်ပြီလုပ်ပါအောင်တို့ screen share တာကိုရက်လိုက်မယ်။အဲ့ဒီကွန်ပျူတာနဲ့ကို excel ကိုဖွင့်အဲ့ဒီအော်အဲ့တလုံးမရဟုတ်တယ်အဲ့တလုံးက activate လုပ်ရအောင်မယ်နော် okay အဲ့မှာတို့အခု files for practice task ဆိုတဲ့နေရာမှာနော်ဘာလဲ create workbook ဆိုတဲ့ file ဒါ link လေးနှိပ်လိုက်နှိပ်လိုက်ရင်အဟိုးပေါ်မှာပါလဲ download ကြလာအတွက်လားနော်အဲဟုတ်ပြီ show off မလို့ show ရဲ့အပေါ်ကပ
ဘာလဲ create အဲဆိုတဲ့အားလေးပဲတစ်ချက်နေလိုက်နော်တစ်ချက်နေပြီးလိုက်ဘာရလာလဲငါဘာဘတ်တစ်ခုပေါ်လာတယ် blank ပဲလာဟဲ့အာဘီအာဘီအာ screen အပြည့်လေးလုပ်ပေးမလားscreen ပြည့်လေးလုပ်ပေးလိုက်ပြီးရင် enable editing တွေ့လားအားလေးမမေ့နဲ့နော်အားလည်းအားမေ့လို့မရဘူးဒါလေးနှိပ်ပေးလိုက် enable editing နှိပ်ပေးလိုက်ဟုတ်ပြီကဲအစင်တီးရပြီဆိုရင်တို့မိကွန်းမြက်ကြည့်အောင်နော်စုစုဆိုင်ရဲ့ keyboard မှာ alternate ကိုနှိပ်ထားပြီးရင် tab ကိုတစ်ချက်နှိပ်ပြီးတော့နောက်တစ်ချက်နှိပ်အောင် tab ကိုနောက်တစ်ချက်နှိပ်အောင်လွတ်လိုက်နော်လွတ်လိုက်တော့နှစ်ခုစလုံးလွတ်လိုက်နော်အဲအိမ်မှာတို့မိကွန်းရှိတဲ့နေရာပြင်သွားအောင်ဟိုးအပေါ်မှာ tab 3ခုတည်းအလဲတစ်ခုနှိပ် tab 3ခုမှာဟိုးအပေါ်မှာယုံကြည်ခြင်းနဲ့သွားခိုင်းတဲ့နေရာနော်ကဲအိမ်မှာ create workbook ဆိုတဲ့အားလေးတွေ့ရနော်ကဲ mouse pane လေးလှည့်ပါအောင် mouse pane လေးလှည့်အပေါ်လေးကြည့်ပါအောင်ဟုတ်ပြီအိမ်မှာ number 1ကိုဖတ်ပြီးတော့အဲတဆင့်ပဲရင်လုပ်မယ်နော်ပထမတစ်ပိုင်းဝယ်ရင်ရင်လုပ်မယ် close the create workbook create workbook ဆိုတဲ့အောက်ပိတ်လိုက်ပါတဲ့ကဲသွားပြီးပါအောင် alternate နဲ့ tab နှိပ်လိုက်လေရတယ်နော်အဘယ်နှစ်ချက်နှိပ်လဲဟာအဲဟုတ်ပြီအဲ့ဒါကိုဘာလို့ခိုင်းလဲပိတ်ခိုင်းတယ်နော်ပိတ်တယ်ဆိုတော့ခုနဆရာပြပေးတဲ့အတိုင်းဆိုရင် file ကိုသွားမယ် close ဆိုနှိပ်မယ်ဟုတ်ပြီအခုပါပေါ်လဲဟုတ်ပြီအဲ့ဒါပေါ်နေတယ်နော်ရတယ်ကဲမိကွန်းဆက်ဖတ်မယ် create new ဟာလား alternate tab နှိပ်လဲရနော် alternate tab ဝင်နေလိုက်ဟုတ်ပြီဒါကို screen ပြည့်လေးလုပ်ပေးပါလား screen ပြည့်လေးလုပ်ပေးပါဟုတ်လား excel ကိုလေ excel ကို screen ပြည့်လေးလုပ်ပေးလိုက်ဒီဘက်မှာ excel ပေါ်နေတော့မယ်နော် excel ကိုပြန်သွားပြီးတော့ screen ပြည့်လေးလုပ်ပေးလိုက်လုပ်ပြီလားပြီးသွားပြီ okay ဆက်ဘက်ကတင့်နေတယ်နော်ကဲအဲ့တော့ဆိုရင်သူ့ကိုဘာလုပ်ခိုင်းလဲ save လုပ်ခိုင်းတယ်ဟုတ်လားကဲလုပ်ပေးပါဦးexception 2018 no e g ne ba chan ne ha a the ne s ba le exceptions 2018 save bi la fa go ta bi ro save win nei lai bi le kha ma pe the ta the ne document number ba the lai no being exceptions 2018 EG เนี่ยตั้งပြီးရလိုက်ဘာမှလုတ်ရှာမလို့တန်းရလိုက်နော် EXCEPTINS exceptions 2018ဟာဘီဒါမဲ့ဆရာနည်းနည်း suggest တခုလုပ်မယ်နော်တို့ចောင်းကြောင်းသားတွေများတဲ့အတွက် 2018 နောက်မှာကိုယ်နာမည်မှာထည့်ပေးလိုက်နော်သူများ file နဲ့မရောရအောင်လေအောင်ပြီးတဲ့အခါမှာအောက်မှာ save ဆိုတဲ့ button လေးနှိပ်ပေးတယ် save ပြီးသွားရင် save ကိုနှိပ်လိုက်အဲအဆင်ပြေလားစုစုစမ်းဘယ်လိုလုပ်သိလဲ save လိုက်ပြီးအဆင်ပြေတယ်ဆိုတာဘယ်လိုသိလဲအဆင်ပြေတယ်ဆိုတာပြန်ပေါ်လာရင်အော်ပြန်ပေါ်လာရင်သိတယ်တဲ့အာဒီကတော်တော်သိတတ်တယ်နော်ဟာပြီဟဲ့ပါအော်ဒီအဲ့ရနေလဲကြည့်လို့ရတယ်ပြီးရင်သမီးဥစားများကိုအပေါ်တက်တက်သွားလိုက်ပေါ်တက်တက်သွားလိုက်သွားပြီးရင်အလယ်နားလောက်မှာ screen ရဲ့အလယ်နားလောက်မှာအဲ့မှာတွေ့လား exception 2018စုစုဆန်တွေ့လားအဲအဲ့မှာပေါ်လာတယ်နော်အဲ့ရနေလဲတွေ့သိနိုင်နော်ဟောဒီအချိန်ကတော့တိတ်မရှိတော့ဘူးအဲ့တော့ဟောဒီနော်ဘလိုလဲလုတ်ပေးလို့ရမလားဆရာအဲ့ဒါတွေအားလုံးလုတ်ပြထားတယ်ကွာ step by step နော်လုတ်ပြထားဆိုတော့အဲ့ဒါကိုဒီ Thursday မတိုင်ခင်အတွင်းပါနော်အပီးလုတ်ပေးလို့ရမလား
เนาะဒီက create workbook ကနေဟုတ်ပြီဆရာ screen ပြန် share မယ်เนาะစုစုဆန်းဆရာ screen ပြန် share လိုက်မယ်ဟုတ်ပြီအဲ့မှာရှယ် screen ကိုမြင်ရပြီလားမြင်ရပြီလားတော့မသိနော် share တော့ share လိုက်ပြီးထင်ပါတယ် okay တွေ့ရလားရှယ် screen တွေ့ရပြီနော်ဟုတ်ပြီ create a workbook ဆိုတဲ့ဟာကနေပြီးတော့ဘယ်ထိလဲ d out နော်ဟာလားအားလေးကိုကျေးဇူးပြုပြီးလုပ်ပြပါဆရာအားတွေအားလုံးလုပ်ပြထားပြီနော်အတချို့ဟာလဲဆရာအတွက်ဒီစာကအသစ်ဆိုတော့နော်ဆရာအတွက်လဲအသစ်ဆန်းတချို့ပါတယ်နော်အဲ့တော့ဆရာလုပ်ပြထားပြီးကျေးဇူးပြုပြီးတော့ဗီဒီယိုလေးဒီပေါ်ဗီဒီယိုလေးကြည့်ပြီးလိုက်လုပ်ပေးနော်အပဲချင်းအပြီးလုပ်ပြရမလဲတို့နောက် class မတိုင်ခင်နော်နောက် class Thursday မနေ့9နိုင်မတိုင်ခင်အပြီးလုပ်ပေးနော်ပြန်မမတော့တင်မယ်သိလားဒီအောက်မှာနော် submission sorry week 1အောက်မှာ submission practice task နော်အဲ့မှာ submission ဒီဘက်ကတင်လိုက်တာနော် submit လုပ်တယ်ပေါ့ဟုတ်လားအဲ့အဲ့ကနေတော့တင်ပေးဖို့ဖြစ်တယ်နော်မှ3ရက်တော့တင်ပြီးတော့ပြီဘယ်သူတွေလဲမသိလိမ်မာလိုက်တာပေါ့နော်တစ်ချက်ကြည့်အောင်ဘသူတွေတင်ပြီးွားပြီလဲကြည့်ရအောင်သုံးတော့တွေ့ဆိုတော့3ရောက်တော့တင်ပြီးသွားပြီနော်ဘသူတင်ပြီးလဲဒီမှာတော့မပေါ်သေးပါလား last status grade ဒီတင်ပြီးသွားရလေဒီမှာမပေါ်ဘူးအဲ့ဒါဒီကနေပဲသွားလိုက်မယ် page 2ကိုသွားလိုက်မယ်အားဒီမှာစော်ရက်ထက်တယောက်တင်ပြီးသွားပြီထန်ကွန်းတင်ပြီးသွားပြီဟာနေမာလိုက်တာကွာတရားကလေးနေနော် okay ပြီးလို့ရှိရင်အောင်ထက်မိုးတင်ပြီးသွားပြီနော်နင်းနိုင်နဲ့သူတို့ A ပေးရှင်လာပြီကွာနော်ซื้อซื้อใส่ซื้อสนามเนี่ยก็มาตื้อตัวเว้ยนะโอเคบาဖြစ်ๆเนาะซื้อสันก็เลยโหสาบาเสียอิงปักก็เลยคีตั้วนี่တော့เนาะตูဒီมาคอมพิวเตอร์ละต้องลงมาဖြစ်ลงป่ะเนาะหมอเนาะตูเลยตูนามเนี่ยเลยป่ามาป่ะนะโอเคอ่ะส่วนเนาะเจตุปิ๊บพี่รอวีค1กูลงเสียชื่อดาลงไปเนาะเสียกูပြောတဲ့ဟာတွေရှိမယ်အပေါ်ကကိုကိုဖောက်ကိုဖတ်မဲ့ဟာတွေမဖတ်သေးဆိုရင်ကျေးဇူးဖတ်ပေးပါ Thursday ဆိုရင်တော့တို့ week 2ဟာလုပ်မယ်နော် week 2ဟာလေးလုပ်မယ်ဟာလာအဲ့မှာတို့ဒီမှာဆိုရင်ဘာဖြစ်သွားလဲအောင်ထက်မိုးက4 days and 6 hours late တယ်နော်သူကတော့နည်းနည်းနောက်ကျသွားတယ်4ရက်နဲ့6နာရီသူကနာရီတွေပါအတိအကျပြောထားတာနော်အဲ့မှာ deadline လည်းရှိနိုင်တယ်အခုကအစဆိုတော့ထားလိုက်ပါလားနော်နောက်ပိုင်းသင်ခန်းစာတွေဆိုရင်တင်လို့မရတော့တဲ့အချိန်ရှိလိမ့်မယ်နော်ကိရုဏာတကားပိတ်သွားတဲ့အချိန်ရှိလိမ့်မယ်ဟုတ်လားအဲ့ခါကျရင်တော့ဘာအကြောင်းမှပြလို့မရတော့ဘူးနော်အဲ့တော့ကိုယ့်ရဲ့အလုပ်တွေလှုပ်ရှားရှိရင်ဟုတ်လားအချိန်မီလေးတင်ပေးပါလို့နော်ဒါကလည်းတို့ရဲ့အနာတချိန်ကြရင်တို့မတော်ရုံးမှာအလုပ်လုပ်တာလည်းဖြစ်ကောင်းဖြစ်မယ်တို့လစ်ချင်တဲ့သဘောပဲနော်အလုပ်တွေမှာလည်း deadline တွေရှိလိမ့်မယ်နော်အဲ့တော့ဘာလုပ်ရမလဲမရှင်းတဲ့လူရှိသေးလားဟုတ်ပြီမရှိတော့ဘူးဆိုရင်တို့သွားရအောင်နော်ခြောက်ပွဲသွားလိုက်ရအောင်ကဲအားလုံးကျေးဇူးတင်တယ်တို့နောက်ပတ်မှာပြန်တွေ့မယ်နော် goodbye everyone